နောက်ပိုင်းမှာတာဝန်ကျတဲ့စစ်သားတပ်တော်များများကဒါတရုတ်ရဲ့ကြားဖြတ်လုပ်ငန်းကုမ္ပဏီပိုင်ရှင်တွေရဲ့ပကံစည်းခွေးမောင်းအဆင်ပဲရှိတယ်မင်္ဂလာပါဆရာမင်္ဂလာပါညီလေးဟုတ်ကဲ့ဒီနေ့ကျွန်တော်လည်းပြောစရာလေးရရပါတော့ပြောစရာလေးတွေ့လာဆိုတာတခြားမဟုတ်ပါဘူးဒါဘူကျုံစော်မင်းထွန်းပါနော်စကားဆရဲ့စော်မဲလုံးပါစော်မဲလုံးပါစကားဆရဲ့ပြောရေးဆိုဝင်ရှိသူပါနော်သူကဇူလိုင်လ9ရက်နေ့မှာသူထုတ်ပြောလာတဲ့အကြောင်းအရာလေးရှိတယ်အကြောင်းအရာလေးရှိရဆိုတာကတရုတ်ကိုမျက်နှာရှူတွေးချင်တာလေးလည်းပါမှာပါနော်အဲသူတို့အနေနဲ့ဒါကြားဖြတ်လုပ်ငန်းတွေမှာဘယ်လိုမျိုးတွေလုပ်ကင်ခဲ့ရတယ်တရုတ်နိုင်ငံသားဒါကြားဖြတ်လုပ်ငန်းလုပ်ကင်တဲ့သူတွေကိုပြန်ပို့ပေးတဲ့ကိစ္စတွေထိုင်းနိုင်ငံသားတွေကိုပြန်ပို့ပေးတဲ့ကိစ္စတွေသူတို့ပြောတယ်ပြီးတော့သူတို့အနေနဲ့တရားဥပဒေစိုးမိုးရေးအတွက်ကိုစွန့်စွက်တမန်လုပ်နေတယ်ဆိုတဲ့ကိစ္စနဲ့အတူသူဘာပြောသွားလဲဆိုတော့ MND အဖွဲ့တွေကကြားဖြတ်လုပ်ငန်းကိုအကြောင်းပြပြီးတော့နေမြေရှက်ထွင်မှုတွေလုပ်နေတယ်ဆိုပြီးတော့စော်မဲလုံးကပြောသွားတယ်ပေါ့နော်ဒါလည်းခုနတရုတ်နဲ့ဒီတိုင်းရင်းသားတွေနဲ့ဟိုဟိုဘာပေါ့ရန်တိုက်ပေးတဲ့အနေအထားမျိုးပေါ့နော်တရုတ်ကြီးကဆက်လက်နဲ့သူဟိုအကျွေးရရနေတော့တရုတ်ကိုဖားတဲ့စကားလုံးမျိုးပြောဖားတဲ့စကားလုံးပေါ့နော်ဟုတ်ပြီးတော့စစ်တပ်ကသူအပြစ်မရှိဘူးဆိုတဲ့ပုံစံကိုလည်းပြောသွားတာပေါ့နော်အဲ့တော့ဆိုတော့ဇော်မဲလုံးပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှပြောကြရတဲ့အများကြီးရှိလာတယ်ပြောကြရအများကြီးရှိလာဆိုတာကဘာလဲဆိုတော့ဇော်မဲလုံးကပြောသွားတယ်ပေါ့နော်သူတို့အနေနဲ့တရားဥပဒေစိုးမိုးအောင်လုပ်နေတယ်အဲ့တော့ကျွန်တော်တို့တွေတစ်တုံညာနှစ်ခုမတိုင်ခင်ကအရှင်နေလေးတွေကိုပြန်ပြီးကြည့်ကြမယ်ပေါ့နော်အဲ့ဒီမှာဘာကိုဆုတ်ရှာလဲဆိုတော့ကျွန်တော်တငယ်ချင်းတယောက်သူကဘာလဲဆိုတော့အဲသူကအရင်တော့အချက်ကြီးပေါ့နော်အချက်ကြီးကနေပြီးတော့ ODS တက်လိုက်တယ် ODS တက်ပြီးတော့လောက်ကိုင်းမှာတာဝန်ကျတယ်လောက်ကိုင်းမှာတာဝန်ကျတော့ဒီကောင်ကဘာလုပ်ရလဲဆိုတော့ဒီကောင်ကဟိုပြောမယ်ဆိုရင်များလောက်ကိုင်းမှာတာဝန်ကျတဲ့စစ်သားတပ်တော်များများကဒါတရုတ်ရဲ့ကြားဖြတ်လုပ်ငန်းကုမ္ပဏီပိုင်ရှင်တွေရဲ့ပကံစည်းခွေးမောင်းအဆင်ပဲရှိတယ်ဒါလိုင်းတကားဖွင့်ပေးရတယ်အဲတကားဖွင့်ပေးရတယ်သူတို့နဲ့အတူဘသူတွေပူးပေါင်းပါဝင်နေလဲဆိုတော့ကိုကန်းကပြည်သူ့စစ်အဖွဲ့တွေလည်းပါတယ်ကိုကန်းကပြည်သူ့စစ်အဖွဲ့တွေရောသူတို့တွေပေါင်းပြီးတော့ဘာကြောင့်ပါဝင်တယ်ဆိုတော့ဒီကြားဖြတ်လုပ်ငန်းမှာစစ်တပ်ကအကြီးပိုင်းတွေလည်းပါဝင်တယ်ပါဝင်တော့တို့ရဲ့လုံခြုံရေးတွေကိုစစ်တပ်အောက်ရှင်ကအဓိကတာဝန်ယူပေးရတယ်။တဲကျွန်တော်ပြန်ကြားတော့ဆိုရင်ဒီကောင်ကဒီအရာရှိဆိုတော့သူကဒီပြန်ခေါ်တော့မနော်ဒီပြည်သူ့စစ်ဘုတ်ခေါ်တာပေါ့အဲပြည်သူ့စစ်ထဲဝင်မယ်ဆိုရင်30,000ပေးမယ်ဆိုပြီးပြောတယ်။သူတို့လက်ထဲလည်းငွေရွှင်တယ်ပေါ့နော်အဲဆိုတော့ဒါကကျွန်တော်တငယ်ချင်းတယောက်အကြောင်းပေါ့နော်သူ့အကြောင်းကိုကျွန်တော်ပြန်ပြီးစုံစမ်းထားလို့ကျွန်တော်ပြန်သိရတာဆိုတော့ဒီတက်တုံညာနှစ်ခုမတိုင်ခင်ကစကားစားအဖွဲ့ကြီးလောက်ကိုင်းမှာကြားဖြန့်အဖွဲ့ကြီးမှာဘလို့ပါဝင်နေလဲဆိုတာကျွန်တော်သိတယ်။နောက်ဆက်တွဲမှာဘာဖြစ်လဲဆိုတော့စကားစားအနေနဲ့တရုတ်နိုင်ငံကတရုတ်နိုင်ငံကမြန်မာစကားမတက်ဘူး။မင်္ဂလာပါတခုံးမဲ့တက်တဲ့တရုတ်နိုင်ငံသားတွေကိုမြန်မာမပုံနေထုတ်ပေးတယ်။မြန်မာနိုင်ငံသားဖြစ်ထားတယ်။အဲ့တော့တရုတ်အနေနဲ့ကဝင်ပြီးတော့ခေါ်ဝင်ရောက်ဖမ်းဆီးဖို့ဆိုတာခက်ခဲတယ်။အစောပိုင်းမှာတရုတ်ကလာပြီးတော့မင်းအောင်လိုင်းတို့လာလာတွေ့ရရှိတယ်ပေါ့နော်။ဒါပေမဲ့တက်တုံညာနှစ်ခုစစ်စီမှာတော့ MND ကဒါကြားဖြတ်လုပ်ငန်းတွေရှင်းလင်းရေးဆိုပြီးတော့စစ်စင်ရေးစခဲ့တယ်ပေါ့နော်စတဲ့အချိန်မှာဒီစကားစပွဲမရှူနိုင်မကယ်နိုင်ဖြစ်သွားရောမရှူနိုင်မကယ်နိုင်ဖြစ်သွားတဲ့အချိန်ဒီမှာဒီသူတို့ထွက်ပြေးသွားတဲ့အခွင့်အရေးရှိမယ်ပေါ့နော်ကြားဖြတ်လုပ်ငန်းလုပ်ကင်နေတဲ့တရုတ်ပြည်ထွက်ပြေးသွားရှိမယ်အဲ့ဒါကိုမြန်မာက immigration ကိုဖြတ်ပြီးတော့ထိုင်းနိုင်ငံတွေကိုရောက်သွားကြတယ်မြန်မာမှတ်ပုံနေနဲ့မြန်မာလူမင်္ဂလာပါတစ်လုံးပဲတက်တယ်အဲ့တော့စကားစအနေနဲ့မတရားမှုတွေမှာအများကြီးပါဝင်နေတယ်ဆိုတာကိုဒါကျွန်တော်အတွေ့အကြုံနဲ့ရှင်းပြီးတော့သိစေလိုတာပေါ့နော်ဒီမှာတော့ဒီဟိုပါပေါ့နော်ဒီဇော်မဲထုတ်ပြောတဲ့တဲမှာပေါ့ဒီ MND နဲ့ကိုတော့ဒီ TLN ရဲ့တိုက်ခိုက်မှုကြောင့်ပေါ့နော်စစ်ကောင်စီအနေဖြင့်မြို့ရွာလုံခြုံရေးကိုဦးစားပေးပြီးတော့လုပ်လျရတယ်ဆိုရဲစကားကိုသူပြောသွားပေါ့နော်အဲဒီစစ်တပ်အနေနဲ့မြို့ရွာလုံခြုံရေးကိုဦးစားပေးတယ်လားပြောတာပေါ့နော်အခုဒီတနိုင်ငံလုံးကမြို့ရွာတွေပေါ်မှာမျိုးနယ်ကောင်လေးအထိဘုံကျဲတာပေါ့နော်ဘုံကျဲတယ်လေနဲ့ဘုံကျဲတယ်ညီလေးကနောက်တစ်ခုကလက်နက်ကြီးနဲ့ပြစ်တယ်ပေါ့နော်လက်နက်ကြီးနဲ့ပြစ်လို့လေအခုပြည်သူတွေမှာနေရာစုံပေါ့နော်ခုနကမကြသေးပါဘူးပြီးခဲ့တဲ့ရက်ပိုင်းတည်းကမှတို့မနက်လေတိုင်းမတရားလို့ဟာမျိုးတွေအဲနောက်တစ်ခုကဒီရခိုင်ပြည်နယ်ပေါ့နော်ရခိုင်ပြည်နယ်မှာဆိုလည်းအဲ့လိုပဲရွေကျဲရှိရှိနဲ့ကိုတို့မျိုးရွာတွေပေါ်မှာလက်နက်ကြီးတွေနဲ့ပြစ်ဘုံကျဲနေတဲ့ဒီစစ်တပ်ဆောင်မင်းထွန်းကခုနမြို့ရွာလုံကြုံရေးဆိုရယ်စကလုံးကိုတုံးတာတော့တကယ်ကြီးစရာဖြစ်နေတာပေါ့နောက်တစ်ခုကကိုတို့ဒီအခုလက်ရှိမျက်မြင်တက်တည်ပေါ့နော်တကဘာလုံးကလည်းတိတာပဲအခုဆိုလက်ရှိလာရှိုးကပြည်သူတွေဆိုရင်ဟုတ်တယ်မလားမြို့လေကောင်တို့ဒီစစ်တပ်ကလက်နက်ကြီးတွေနဲ့ပြစ်လို့လာရှိုးကပြည်သူတွေဆိုခုနအလံပြူထောင်ပြီးတော့လွတ်ရကျွတ်ရကိုပြေးနေရတဲ့ဘဝပေါ့နော်အဲ့မတိုင်ခင်မှာလည်းကိုတို့ရခိုင်ပြည်နယ်တန်တွဲ
但对路这个尼亚里嘛，是这个里呢，实在，你要伢我把碰见了，喏，只要有龙中医，没有龙中医了，不是个得泡泡表你了，喏，这个24啊哇，碰见得开目的路的路，可以开地图的出来，来看那 AR 的带路，阳光带路嘛，地图的样，没有龙中木西道路，特别尼亚的，偏牛的，偏尼亚我，那到这个，我。那对上了，不，那都都表的时间呢，叫做我啥子骗你了，对了不？好，感谢。啊，这个我想，说没龙啊，表来的，这个第二位苏木易，这个正好个上元里的，比如的阿龙八文，被八文比下我，那比如的你那来八文比下我出来，表来的时间啊，都是你那个第二位出来时间，都是不是那么耽误嘛？喏，马上表来说，下表来。红姐啦，罗丽江，他开木楼大叔啦个，哎呀，你记住啊，爷。好的。弟弟婆婆里头特别白没？哎，伢弟大嘛，我喏，伢弟大嘛，那让那啥东，那让那啥东来来伢老偏没事啊？哎，懂啊，伢爷嘛，就那你要表露面啊，我喏，啥个伢伢伢都没啥子啊，东要西的，哎，偏没的，那我大力的要西的，都是呀，的几万的户，我喏，啥个啥是江头啦？是江头来说别家了不？是江头啦，那么。除了不录片的工作，哎呀，对当然，哎，对呀，我表表，那对吧？身边人来就录片你嘞，对不？个特定片，对不？个来录片就话，约他的啊，那不个比，谁也来那个比不咯？哎呢，提供的没来到过，那都属于偏他一类事。那么除了八楼那个，除了 A 模站的呀，啥个啥会的呀？嗯，比如印尼话的，十六啥到多了，啥到多了，啥到多了，都并没标的。那时候八楼多来说，是江浙看你们，哎呦妈的，比西的八多哎！哦，哎老李嘛，养一点我喏。啊，亏钱，亏钱，亏钱！哎，大家这个皮皮我喏，就那啊，他龙中医啊，米铺表露的没压了我喏。哎喽，啥个啥的呢？地龙庙楼开的，先给这个。哎喽，都是表的，这家屋里苏木易苏那个，地边个就那香料地道没表完呢，都是过来二手他的，像个门那里那比较，哎地道嘛哦，都是偷他的屋里个。不如牛片的鱼来着，叫那素菜的，叫那表表我们。哎呦，那他们那啥立功的，飞过来了，谁演的嘛？啥个啥？什么人屋里偷的？什么人屋里偷别人来的？那我们发表来说，龙爱的个，但什么人屋里偷别人来说，啥个啥？这样说也没好过嘞。哎呦，什么人屋里都地表都没要，没要了，龙爱的那么看，那么看了，龙庙那边的比的，那不就现在那些啤酒，这样我们多加一个，潘金看那是的。但啥个啥个偷别人屋里的苦，那的苦啊，叫做没事了嘛。那他们是零没事了嘛？什么个鱼丸的漏开呢？可以多少人背的？啊，这东但那是东岸的东山那段路面的路，漏漏开我们当面都塌的，没有大的喏。哎呦，讲起来，那是东岸的东山那段路面的树那个漏漏高高高高的。好的。哎，那有北边来的时候，就那路南岸家嘛，漏开慢慢慢慢现在漏开没有，没把我追尾的下来树的路面的段漏开困难背多的，背多的奥兰的也拉的，拉也对，把别来说了。就侬米阿姨恁听下嘞，大理阿侬啥个啥叫么喏？那一般人嘛是路线嘞，公路带看外有个旅游，潘氏也啥个啥，大家没问手表。就侬别人们么龙江那段不算细的路，就侬们咩个？你这种台南人嘛，公路带看外有比较内台南的细的。大湖啥个啥个北边嘞，哎呦，但下头办嘛叫巴西来说，台南人嘛没有人打半山的公路带看细的。比如第啥个啥来你的红顶围来路没？哎你们说？第 SCB 办案公会他的肯定的担保路，阿怕没看下午，他一百拉人买，那都老将了数票了喏。那没拉人买是路线嘞，啥个啥个 VPN 屋里，VPN 对的里来判的不喏 ？VPN 屋里是啥个对吧？啥个啥个 Cyber 老是为那种那省内贴个，第屋里目前不喏，伊说他的，阿顶个表阿的哟。哎，那我把路来说咯，第没拉人嘛，阿估计那种那省里没拉人嘛呗，啥个啥 VPN 对人碰的嘛。拍了四家的楼的，你讲文业的不咯？文业的别的别的家的来说，门那里不够一号的，啊，你那家的嘛，所以对流行不比啊 ，application 对流行东东倒呢。对。然后在新兵的啊，其他干的无数流行，东东在的倒看下来，不是么别人躺下没属于楼的，哎呦，啥个啥特别呢？屋里有几几来，但都听说他的南面的外起的，那算哪来嘛？所以龙安的哪吒周围的龙安县里在叫拍呢？拍米了，龙眼牛吃不来的。哎喽，龙眼牛也汤加的，我们老老街里都的个，老老没的皮的，啥子到啥没来的。啊，过来，苏来那生意呢嘛，玻璃也便宜，阿龙哥没有来考他了表的。哎喽，巴适不用了，就上去会留了的。比如提供的头的屋里，我们就那有棉麻围，
မြန်မာငွေ300ဘာဖြစ်သွားလဲဆိုအခု batch 600လောက်ပဲရတယ်တချို့ဆိုရင်900ကျော်လောက်ပဲရတယ်အဲ့လိုအခြေအနေကြီးကိုရောက်သွားပြီအဲ့တော့သူတို့ရဲ့အောက်မှာသူတို့ကတရားဥပဒေစုံမရေးတာပြောနေတယ်သူတို့ထိန်းချုပ်ထားတဲ့မြို့နယ်တွေအတွင်းမှာတောင်မှဒီလိုဖြစ်နေတယ်ဆိုတော့စော်မဲလုံးတို့ပြောတဲ့စကားတွေကကျွန်တော်ကအယုံကြည်မရှိဘူးဆရာဒါဒီစော်မဲထွန်းကဒါဟိုဂျူနီယာလေးပေါ့နော်ဒီစော်မဲထွန်းရဲ့ရှေ့ဟိုအရင်တုန်းကမှကိုတို့မိခဲ့တာ1978နောက်ပိုင်းပေါ့60အတွင်းမှာဒီတန်းချွေတို့ဘာလို့စောမောင်ပြီးတော့တန်းချွေဖြစ်သွားပြီအဲ့တော့ဘောင်းစင်တွေမှာသတင်းစာတွေမှာလည်းမှညီလေးရတယ်ရရွာအေဂျင်တာရိုင်းနဲ့ဖွံ့ဖြိုးရေးကောင်စီရရွာအေဂျင်တာရိုင်းနဲ့ဖွံ့ဖြိုးကောင်စီဆိုတာဒီအဲ့တော့ဟိုသတင်းစာတောင်မှခုနလို black and white သတင်းစာဖြစ်ပေါ့နော်အဲ့မှာတည်းတသွင်သွင်ရေးနေတာဒါပေမဲ့ဒီရရွာအေဂျင်တာရဖို့နေလေတတာဒီရရွာတွေမှာစစ်ကြောင်းတွေဟိုဝင်တာပေါ့နော်အကိုတို့ဒီ channel လေးတဲ့ဘေးနာညောင်ကန်ရွာမှာဆိုဖုံးကြောင်းမှာအဲ့တော့90ခုနှစ်ကောက်ကဒီရရွာအေဂျင်တာရရေးအတွက်ဆိုပြီးတော့စစ်ကြောင်းတွေအဲ့မှာဂျဲတွေပါတယ်စစ်သားတွေပါတယ်ဒီဟိုဟိုပါအာမီယာစစ်သားတွေပေါ့နော်ရဲနဲ့စစ်သားနဲ့တချို့ဟိုဟာတွေလည်းပါပေါ့ထောက်လိုင်းကြီးတို့ပါတော့ပေါ့အိုက်ခစ်တွေပါတော့အဖုံးချောင်းကိုဝင်တာဖုံးချောင်းကတော့ခုနလိုမသိတော့ရွာသားတွေကတော့ဘုလုံးတရွာလုံးကညီလေးအချက်ကျွေးပြီးတော့ထမင်းနေပါတယ်လှူကြအဲ့ထမင်းဟင်းဆုံးကိုပဲဒီစစ်သားတွေကလုံကြုံရေးလာစောင်းပြပြီးတော့တက်ဆွဲတဲ့ကောင်တွေကပဲစားတောက်ပြီးတော့အဲခုနရဲရဲပြောရမယ်ဆိုထမင်းဝရင်ဟိုဖြစ်တယ်ဆိုရယ်ပုံစံမျိုးကိုတို့ဒီညောင်ကန်အရွာရအမျိုးသမီးပေါ့နော်အဲတော့ဟိုနာမည်မက်ကျင်ဆိုတာအဲ့အမျိုးသမီးကိုညနေမိုးချုပ်တဲ့အချိန်မှာဒီအဲ့စစ်တပ်ကကောင်တွေကမရင်းကျင်းဖို့လုပ်တာမရင်းကျင်းဖို့လုပ်တဲ့ခါကျတော့အဲကိုတို့ရွာသားတွေကလည်းဒီမက်ကျင်ဆိုတာဒီတရွာလုံးမှာဒီခုနဟိုအပြူပေါက်စာပေါ့ကွာအပြူမိကောင်ဟိုပေါက်စာဆိုတော့ခုနကိုနောင်ကန်ပန်းနောင်ကန်ပေါ့အဲ့လိုအမျိုးသမီးကိုမှဒီကောင်တွေကမရင်းကျင်းမယ်ဆိုတော့ကြွားသားကြီးကလူလူတွေလည်းမခံနိုင်တော့ဒီကောင်လေးဓာတ်နဲ့ဝိုင်းပြန်ထိုးကြတာအဟိုကောင်လေးကမရင်းကျင်းမဲ့ကောင်လေးကလည်းညီလေးကလည်း3-4ယောက်ကောင်မလေးကိုမကျင်ဝိုင်းရှုပ်တော့အဲ့မှာညောင်ကန်ရွာသားမင်း18ယောက်လာပြီးထောင်ကြပါလေအာအဲ့ဒါတကယ်ဖြစ်စေရရအေးတန်းတရားကြီးနဲ့ဖွင့်ပြိုးကြီးကောင်ဆိုအဲ့တရွာလုံးကအဲ့ဒါတီးတော့ဒီစစ်ကြောင်းကိုညောင်ကန်ရွာဖုံးကြောင်းကစစ်ကြောင်းဒီရဲ့ညီလေးကတရွာလုံးကခုနဓာတ်တွေထွန်ကျစ်တွေနဲ့ရှိသမျှဝိုင်းထားတာဖုံးကြောင်းဝိုင်းတဲ့အချိန်မှာလေတက်ကအဲ့ခုနเออบ่มูไอ้ตัวอ่ะบ่มูดูแลตุตุนําเลยกูไม่ว่าหรอกตัวอ่ะปิสโตเนี่ยโหโบ่ทองผ่าอยู่แล้วโหลูซุคว่ําไปคว่ําไล่ตาดิอุบัติใดตัวเยยอยู่ว่ามั้ยบางานเนี่ยบ่โมเลนี่เหรอคุณน่ะอู้อ่องเนี่ยว่าแล้วสรุปแม่งอ่ะเลยญีเนี่ยแล่เปลี่ยนโจตึกนี่พะแนดนี่เป็ดกันตัวนี่จุ๊บบ่าริจุ๊บดิเยยยาเอเจนต์ตายายีเนี่ยพูดโยยีล่ะပြောด่าไอ้คิดเคลียร์มาเยยยาโอရဲရွာပေးတဲ့ထမင်းဟင်းကိုစားပြီးတော့ညီလေးကရဲရွာသူရွာသူကိုမရင်းကျင့်ဖို့ကြံစီတာဒါလက်တွေဖြစ်စင်နေဒါအခုအ í ရှိသေးတယ်အဲ့ညောင်ကန်ရွာမှာတကယ်ဟိုထောင်ကြဘူးတဲ့လူတွေအခုအ í တက်ရှိထင်ရှားရှိနေသေးရေပေါ့နော်ဒါမျိုးတွေအဲ့တိကမှာတစ်ဆင့်ကိုတော့2009နှစ်မှာဖတ်ပြီးတော့ဒီတန်းချွေရဲ့သတင်းစာပြောင်းသွားတာအဲ့ခုန black and white ကနေဟိုဒီကာလာနဲ့ပေါ့နော်အဲ့တော့မြောက်ဒီတို့ဘာတို့သတင်းစာတွေဖြစ်လာပြီနိုင်ငံတော်အေဂျင်တာရရင်းနဲ့ဖွံ့ဖြိုးရေးကောင်စီဆိုတာအဲ့ကြမှာသတင်းစာမှာကာလာနဲ့ပြောင်းလာတာအခုဒီလေအဲ့ကောင်စီနေနေပဲဒါဟိုမိញမ်းပြီးတော့ခုဒီဒီစော်မင်းထွန်းဆိုတဲ့ဟိုကောင်ကအခုမှတိရမလားရက်ရွာအေဂျင်တာရရင်းအတွက်ဦးစားပေးပြီးလုပ်နေတဲ့ဆိုတဲ့စကလုံးကြီးကတိရမလားပြည်သူတွေနေနေရတော့ဘောလုံးကတော့ဒီလေကအန်တိုနီပါကြီးပေါ့ဟုတ်ပြောချင်တာဟုတ်ကဲ့ဟုတ်ကဲ့ဆရာအဲတေချာတော့ဗောနော်အဲ့တော့ကျွန်တော်တို့အဓိကပြောတာကစော်မင်းလုံးတို့လို့လူတွေထွက်ပြောတဲ့စကားတွေကတကယ်တော့အလိညာတွေပါပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ရင်ဆိုင်နေရတယ်ကျွန်တော်တို့ဆရာတို့အသက်အရွယ်မပြောနဲ့ကျွန်တော်တို့အသက်အရွယ်ဆိုတာကအရင်တုန်းကတမဝါရမဆိုင်မှာတန်းစီပြီးတော့စီဒီမမွဲဘူးစံနေမွဲဘူးကျွန်တော်တို့မကြုံဘူးတဲ့အရာတွေအကုန်လုံးကျွန်တော်တို့ခင်မှာအကုန်ကြုံပြီးသွားပြီ။ဟုတ်တယ်နော်။စစ်ပြီးရောရေပြီးရောမီးပြီးရောအကုန်ကြုံပြီးသွားပြီ။အဲ့တော့ဒီကောင်တွေပြောတဲ့စကားလုံးတွေကျွန်တော်တို့ယုံကြည်စရာအကြောင်းမရှိတော့ဘူးပေါ့နော်။အဲဒါနဲ့အတူပဲကျွန်တော်တို့အတွက်ကနောက်ဆုံးရွေးချယ်စရာတလန့်မရှိတော့လေ။ကျွန်တော်တို့ဒီကောင်တွေကိုစစ်အာဏာရှင်စနစ်ကိုခြုံငင်းအောင်လုပ်မာတာမှန်တယ်ဒီကောင်တွေပြည်သူကိုထက်လိန်လို့မရတော့မှာမှန်တယ်ဒါမှသာကျွန်တော်တို့အတွက်လွတ်မြောက်ရာနိလန်းဖြစ်တယ်ဆိုတာကိုတော့ကျွန်တော်ကအားလုံးသိစေလိုတယ်ပေါ့နော်